อลูชันนามเมลี่ก็บอกตอนนั้นน่ะตอนนั้นเว้ยตอนนั้นเว้ยประมาณนี้แหละอาชีพตะโกมาตอนนั้นเนี่ยဖြစ်တယ်ယောဂဝေဒနာလေးပြောပါဦးဒူကောင်းနေလားခင်ဗျာဒူကောင်းလားလမ်းလျှောက်နေလားဒူကောင်းဒူကောင်းလားဘယ်လောက်ကြာပြီလဲတစ်နှစ်ကျော်လောက်ကြာတစ်နှစ်ကျော်လောက်ကြာပြီဘယ်လိုခံစားရလဲဒူကောင်းနာရအရင်ကတည်းကတခါတည်းကလမ်းလျှောက်လို့မရဘူးကားလမ်းကူးကားလမ်းကူးလမ်းလျှောက်လို့မရဘယ်လိုလမ်းလျှောက်လို့မရလဲလမ်းလျှောက်ရင်လည်းကြိုက်ထိုးကြိုက်တယ်ထိုးကြိုက်တာခုနကပြောတယ်ဒူကောင်းနေရပါဖြစ်တယ်ဘုံနဲ့ထိုးထိုးကြိုက်တယ်ဘလုတ်ဘလုတ်နဲ့တရားအထဲရတယ်အစီခံစားတာဘလုတ်ဖြစ်တာအဲ့လိုအေးဘောအေးဘောအေးဘောလမ်းလျှောက်လို့မရဟုတ်ဟုတ်ဟုတ်ဒီတော့တက်တာရုံးပါလို့ပြောတက်ပြီတန်းပြာတော့၃ရက်တော့၃ခေါက်တော့ဒီတန်းမတက်နိုင်ဘူးကိုကလည်းတက်တာတော့သွားကျင်လားလို့အဲ့ဒါလည်းနားလားဒီမှာပထမခေါက်ကူလိုက်လေတစ်ခေါက်ပါဗျာဒါနဲ့မှနှစ်ခေါက်တစ်ခေါက်ပါဗျာပထမတစ်ချိန်နဲ့ねဘလို့နေလဲပထမတစ်ချိန်နဲ့လမ်းလျှောက်ရရုံးရလူကခါလိုင်းဆိုထွက်ထိုးထွက်ညနေဘလို့သွားနေရလဲတဲ့အခန်းထဲမှာကြီးကကျွန်တော်ပြန်စီသွားလိုက်တာလို့သူတက်တာသွားလို့အဲ့ဒါလို့နောက်တစ်ခေါက်သွားအောင်ပါလို့ဟဲ့တယ်နင်ငါးသေးနေတောက်တာကြာပြီမာကြီးသွားပြန်ပြန်ကျွန်တော်တစ်ခေါက်နဲ့ထွက်ထိုးထွက်ညမဖြစ်တော့ရုံးမှာချက်မယ်သွားတယ်လို့ဟုတ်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 ဒါအခုဆိုလို့ရှိရင်ကားလန်ကူးရင်ရောဘယ်လိုနေလဲကားလန်ကူးရင်ကောင်းပါပြီကောင်းပါပြီအရင်ပါမဖြစ်ရဲ့အေးချောင်းအေးရဲ့အေးချောင်းဖြစ်သွားပြီအဲ့ဒါကိုကားလိုက်ပါတို့ဗျာအရင်တော့ကကိုယ့်ခြေတော့ကိုကိုမယုံတော့မကူရဲဘူးဟုတ်ကဲ့ဟုတ်လားသွားနေတဲ့ခါကျထိုးအောင်လာမရှိရက်နေတာအဲ့အခုလုံးဝအေးရဲ့အေးချောင်းလုံးဝတတ်ပါပါအဲ့လုံးဝကူးလို့ရပါရင်နော်အဲ့ဒီအနေထားပေါ်မှာတစ်ခေါက်တည်းနဲ့တိတိတားကြီးတတကောင်းမွန်လာတဲ့ပုံမှာရင်ထဲမှာဘယ်လိုပီတိဖြစ်ရလဲပါလေရုံးမှလည်းပြောပြတယ်ရုံးမှအမတွေကတင်းတော့ပါလို့အဲ့လိုမျိုးတင်းတော့ရဘူးကျမကတစ်ခေါက်တည်းသွားလိုက်တာတရားစီတက်ပါတယ်တန်းတော့တရားတော့ဘောလို့မနေ့3နာရီတည်းကထားပြီတက်တရားတာဟုတ်တန်းစီတို့အဲ့ဒါနဲ့အစီပြေသွားတယ်ဒီသူမြိုင်တာအခုလိုယုံကြည်နဲ့လာရောက်ကုတုပေးကုတာမှုခံလို့ဒါအထုပဲချိစုတင်ပါတယ်တင်ပါတယ်ဟုတ်ပြီလားတကယ်ကြီးတွေလည်းပြောပါတယ်ဟုတ်ဟုတ်ဟုတ်ကုတုတို့တရားမဟုတ်တာတွေမပြောနဲ့တရားကမှန်တယ်ငါတို့ကိုယ်တိုင်သွားပြီကျမကိုယ်တိုင်သွားတာကျမကိုယ်တိုင်သွားခဲ့လို့အခုအရှင်ပြေသွားလို့ဆိုအဲဒီရောကတကယ်ကြီးတွေကလည်းပြောတယ်ဩဒါထားပါလဲမဟုတ်ဘူးတရားအစ်မပြေဘူးပါညာမဟုတ်ဘူးပြေတယ်တကယ်သွားကြည့်ငါကိုယ်တိုင်ကိုကြုံနေတာဒူကောင်းကအစ်မပြေဘူးတော်တော်တောင်းသွားတယ်ဒါတော့လူရှိတာပေါ့လေမရောက်ဘူးတော့လေတစ်မျိုးပေါ့အဘေးစကားနဲ့တစ်မျိုးပေါ့ဟုတ်ကဲ့ဗျာဒီမှာကပြောချင်တာကကောင်းသည့်ဖြစ်စီမကောင်းသည့်ဖြစ်စီသူတမိုင်းကိုယ်တိုင်ကောင်းနေဖို့ပဲလိုတယ်လက်ခံလားဘလို့ပဲပြောနေပါစေကျွန်တော်တို့ကတောက်လျှောက်တောက်လျှောက်ဒါပြောမြတ်ဆိုလို့ရှိရင်ကောင်းမြတ်တဲ့စိတ်ဓာတ်နဲ့ပါရင်ဖြစ်နေရတဲ့အတွက်ကြောင့်မလို့ကျွန်တဲ့လေတိုက်တာကိုကျွန်တော်တို့ကောင်းကောင်းခံနိုင်တယ်ဘလို့လေပဲဖြစ်ဖြစ်လေဘူးပဲဖြစ်ဖြစ်လေเออลีเอ๋ไปๆอารมณ์ว่าลีบีลีหญิ้งลีดิจนบัวตัวก็โอเคครับเอี้ยหม่าตอลีอภิกูอตวินเปียงไล่เอี้ยหม่าตัวล่ะบาเวเย็นเนี่ยปีติบาบาเออตัวนี้ยังตัดตามาเลยตัวครับๆโนซีแล้วไม่ต้องอย่าเบเนพอยุ่งๆยูตัวเนี่ยดูอ่ะแล้งช่องตัวยงมาเลยแค่เอี้ยเนี่ยแล้วไม่ช่องไหนเนี่ยดูกูช่องไหนล่ะช่องไหนนี่งาเปียสีเข้าไปตัวอย่างนี้ล่ะดูบาอืมแต่ทีนี้ตุ้ยได้มั้ยล่ะสเปนลูกลากูล่ะสเปนနိုင်ငံลากูรูบาบาแล้วรูดอลลาร์มุรูเดียลุลุลุวาเลยครับเดียลุวาอ๋อกูว่าติงเหรอเปียเมี้ยๆติงแล้วมึงอะไรกิษาไม่ใช่อะไรคောင်းเนี่ยไม่ได้เนาะอะไรกิษาไม่ใช่ดีกว่าโยคะเปี่ยวๆตัดตาเปี่ยวๆอย่างกูตัดได้เนี่ยผิดดิเนาะอะไรล่ะหมัดอ่ะหอบพี่พะยาอุจจะโอเคตัดชีจ้ํามาใส่ช้ําตาลงอินสันนาอาลองตะลงตัวไอ้ปี้ๆฉันตัวยาชิบาสิเปียหอบพี่ยานามเมียบดุตอนนั้นด้วยยาไปตอนนี้อาชีพตะกุมมานี่หอบนี่ก็ได้ไดเอ็กกูหมัดพี่ဟုတ်ပြီဟုတ်ပြီဟုတ်ပြီကဲအမျိုးတွေမင်္ဂလာညနေခင်းမှာဒါကတော့တော်နန်းတွင်တဲ့အရှိတကူမှာနေတယ်တော်တော့တစ်နှစ်တော့ကြောပြီသူကဒူးကလမ်းလျှောက်လို့မရောက်မှုရတယ်ထွန်နှင်းထွန်နှင်းနဲ့အထက်တက်ကလုတ်ကလုတ်နဲ့ဖြစ်နေတော့အဲ့ဒီနေသားတကူကနေပြီးတော့မှအခုဆိုလို့ရှိရင်အဲ့ဒါလုံးဝမရှိတော့ဘဲနဲ့ပဲတစ်ခေါက်ထဲနဲ့ပဲတိတိတားကြီးတက်တာကောင်းမွန်သွားခဲ့ပြီအမတန်ဝမ်းသာပီတိဖြစ်ရပါတယ်အဲ့တော့ဆက်လက်ပါတင်ဖြစ်မယ်အမျိုးတွေအများကြီးကြာရှိသေးတော့ကြောင့်ဒီနေ့လိုက်တော့မလို့ဖြစ်ပါဘူးနော်လိုက်တော့မလို့ဖြစ်ပါဘူးဘာလို့ဆိုအများကြီးဖြစ်နေတဲ့အတွက်ကြောင့်မို့လို့နော်တော်တော်များပါတယ်ဒီနေ့လေအဲ့တော့တူတူတယောက်မကြမ်းကာရမပြုံကျွန်တော်မျိုးတွေအားလုံးပဲတက်ရှိလို့ကြားမှာကြပါစီဗျာ